တောင်ကူခရိုင်ထန်းတပင်မြို့နယ်တဲကကျွဲလန်းရွာဟာအင်ဂျီ160ကျော်လောက်ရှိပြီးလူဦးရေ800ကျော်ရှိပါတယ်။ပြီးခဲ့တဲ့2018ခုနှစ်တုန်းကဒီရွာကအသက်18နှစ်အရွယ်အမျိုးသမီးငယ်2ဦးကိုတရွာထဲနေလင်မယား2ဦးကမူဆယ်မြို့မှာအလုပ်ရမယ်ဆိုတဲ့မျက်လုံးနဲ့တရုတ်မြန်မာနယ်စပ်ကိုခေါ်ဆောင်သွားပြီးတရုတ်နိုင်ငံဘက်ကိုရောင်းစားခဲ့ပါတယ်။ခုမြင်နေရတာကတော့ရောင်းစားခံခဲ့ရတဲ့မိန်းကလေးတယောက်ရဲ့အိမ်ပါမိသားစုစာဝတ်နေရေးပြည်လဲဖို့နဲ့မောင်ဖြစ်သူကိုရှင်ပြုတ်ပေးခြင်းတဲ့အတွက်အလုပ်လုပ်ဖို့လိုက်သွားရကအခုလိုအဖြစ်ဆိုးနဲ့ကြုံခဲ့ရတာပါ။သမီးရဲ့မိသားစုအချိန်ကြီးကဒုက္ခအဆင်းရဲ့အရန်ရောက်တဲ့တော့ကြောင့်မောင်လေးကိုလည်းရှင်ပြုတ်ခြင်းလို့သမီးလိုက်ဖြစ်သွားတယ်။အဖေနဲ့အမေလည်းဟိုအစားတော့မထင်ဘူးပေါ့နော်။သူတို့ကတရားထဲခြင်းနေဆိုဘာမှအလိုဒီလိုမျိုးမလုပ်ဘူးလို့ထင်ပြီးတော့အဖေနဲ့အမေကလက်ခံပြီးတော့သမီးကိုထည့်ပေးလိုက်တယ်။တရုတ်ပြည်မှာရောင်းစားခံရတဲ့အချိန်တွေကအရေးမဲတစ်ခုလိုဖြစ်နေပြီးကုံဆုံးခဲ့တဲ့အချိန်တွေဟာလည်းသူ့အတွက်ရှည်ကြာလွန်ခဲ့ရပါတယ်။တနည်းနဲ့ချစ်လာတော့သမီးစိတ်ထဲမှာ၃နှစ်ထိထိရှိပြီလို့တော့သမီးအဲ့လိုမျိုးထင်ခဲ့မိတယ်။အခုလိုညာခင်ပေါ့နော်ညာခင်ဆိုလို့ရှိရင်သမီးအဖေရဲ့အမေရဲ့တပ်ပုံတွေမောင်လေးတွေရဲ့တပ်ပုံတွေကိုကြည့်တယ်ကြည့်လို့ရှိရင်အရန်ကိုသတိရတယ်အဖေအမေပြောဆိုတာပြောထားတာတွေကိုနားထဲကနေမထွက်ဘူးပေါ့နော်ပြောတယ်ပြောတဲ့အတွက်ကြောင့်သမီးအဲ့လိုမျိုးညာခင်ဆိုလို့ရှင်မနော်ကိုကိုကိုတခုခုလုံမယ်လို့တတ်တယ်မယ်လို့တွေးပြတယ်တရုတ်နိုင်ငံမှာနှစ်နှစ်နီးပါးကြာမြင့်ခဲ့ပြီးအလိုမတူပဲပေါင်းတင်ဆက်ဆံတာကိုခံခဲ့ရတယ်လို့သူ့ကိုဝယ်ထားတဲ့တရုတ်အမျိုးသားနဲ့မိသားစုဝင်တွေကလည်းနှိပ်စက်ကြပါတယ်အမှန်တရားသမီးအလုပ်တွေလည်းခိုင်းတယ်ဟိုချံမွေးမြူလောက်ထားတယ်အဲ့ဒီမှာမနက်ခင်းမွန်းလျက်နေ့ညာခင်းမိုးချုပ်ထိသမီးတို့ခေါ်စာကြည့်ရတယ်အလုပ်လျံလောက်ရတယ်အိမ်ပြန်လာအိမ်ပြန်ရောက်လို့ရှင်လဲထမင်းဟင်းရှက်ရတယ်တန့်ချေးတွေပါလောက်ရတယ်အရန်နှိမ့်ဆက်တယ်တမီးရဲ့လက်တွေလဲအလိုသူတို့ရိုင်းနှိမ့်ဆက်လို့ကွဲခဲတဲ့လက်တွေလဲရှုပ်ခဲတယ်တမီးကိုဝင်ချစ်လာမှာဖေမီနဲ့ဆက်သွယ်ရတယ်ဆက်သွယ်ရပြီးတော့ဒီခလေးလဲမွေးပြီးတော့ခလေးမွေး9ရက်လောက်မှာတမီးနဲ့ခလေးနဲ့အတူတူထားတယ်အတူထားပြီးတော့နောက်တော့တမီးနဲ့မထားတော့ဘူးပေါ့နော်ခလေးကိုအလိုမွေးထားတာပေါ့နော်မွေးထားပြီးတော့လာမစစ်သေးပဲနဲ့အလုပ်တွေခိုင်းတယ်ဒုက္ခမျိုးစုံကြုံခဲ့ရလို့တတ်သိဖို့အထိစဉ်းစားမိခဲ့ပေမဲ့မိသားစုနဲ့ပြန်ဆုံကျင်တာကြောင့်အမျိုးမျိုးစူးစမ်းခဲ့ရတယ်လို့ဆိုပါတယ်။တမီတနည်းနည်းတစ်ချိန်ချင်းအဖေနဲ့အမေနဲ့ပြန်ပြီးတော့ဟိုဆက်သွယ်ရမယ်လို့ဆိုပြီးအဲ့လိုစိတ်ကူးနေပဲတမီကိုတမီပြန်အားတီးပြီးတော့ဒီကိုအခုတော့အဖေနဲ့အမေရဲ့လက်ထဲဝယ်တမီရဲ့အတွေးတွေအတွက်ကြောင့်ပဲပြန်ရောက်ခဲ့တယ်လို့တမီယူဆပါတယ်။ယူနန်ပြည်နယ်မှာအလုံးလုံးကင်ခဲ့တာ၃နှစ်လောက်ရှိနေပြီဖြစ်တဲ့ကိုလင်းလင်းဆိုသူနဲ့တရုတ်လူမှုကွန်ရက်မှာချိတ်ဆက်မိပြီးကိုလင်းလင်းမြမပြည်ပြန်ရောက်ချိန်ကူညီပေးခဲ့လို့2019ခုနှစ်မှာမိဘနဲ့အဆက်အသွယ်ပြန်ရခဲ့ပါတယ်။သူနဲ့အတူရောင်းစားခံရတဲ့နောက်တူကတော့တရုတ်နိုင်ငံမှာဆက်ပြီးရှိနေတော့မှာ။မအေးရမွေးချင်း6ဦးတည်းကတဦးတည်းသောတမီမိန်ကလေးဖြစ်ပါတယ်။လူကုန်ကူးမှုကျူးလွန်ကြောင်းပြစ်မှုထင်ရှားမယ်ဆိုရင်တရုတ်ပြည်ကိုခေါ်ဆောင်သွားခဲ့တဲ့တရွာတဲနေလင်မယား2ဦးဟာအနည်းဆုံးထောင်ဒဏ်10နှစ်ကနေအများဆုံးထောင်ဒဏ်တစ်သက်အပြင်ငွေဒဏ်လည်းချမှတ်နိုင်ပါတယ်။လောလောဆယ်သူတို့နှစ်ဦးကတော့အဖမ်းခံထားရပါတယ်။အခုလိုအဖြစ်အပျက်မျိုးကြုံခဲ့ရလို့အမေဖြစ်သူကတော်တော်ကြေကွဲခဲ့ရတာပါ။ကျမသမီးကိုကွာရတဲ့ဆရာအပြုံလေးပါမင်းတပေါက်တော့မစုံသေးပါဘူးဆရာရဲ့ကျမလက်တရားကွာရ။အခုကျမသမီးလေးကအော်အော်ဘဝရောက်ခဲ့ပြီ။တပခါလေးလက်တွဲခဲ့ပြီးခလေးတယောက်မအိမ်နဲ့ပြစ်ခဲ့ပြီ။မိသားစုစာဝတ်နေရေးကြက်တဲလွန်းတာကြောင့်သမီးဖြစ်သူကိုတရုတ်ပြည်နေဆက်လွတ်ခဲ့မိတာကိုမိခင်ဖြစ်သူကယူကျုံးမရဖြစ်ခဲ့ရပါတယ်။မတမီလေးအတော့ကိုလိုက်ရလို့ရှင်လည်းကျမမရှိတော့ပါဘူးအခုချိန်မှလည်းကျမမတရားကုန်နေပါပြီကျမမှဘာမှမရှိပါဘူးဘာမှမရှိလို့ကျမမှတနေ့လုံးမှတနေ့စားလို့ဟိုဝဆွဲလိုက်ဒီဟာဆွဲလိုက်နဲ့ကျမတမီလေးကိုရအောင်ကျမတို့မိဘနှစ်ပါးကရအောင်ကျမတို့တမီလေးကိုအမြန်ဆုံးနဲ့ပေါ့နော်ကျမတမီလေးကျမလက်ထဲရအောင်ဆိုပြီးတော့ဘီကဝိုင်းကူပေးတဲ့အမျိုးသမီးလည်းရှိပါတယ်ကျမတို့ပေါ့ထရပင်ကအမျိုးသမီးငယ်လွတ်မြောက်အောင်ကူညီပေးခဲ့တဲ့သူတွေထဲမှာအမျိုးသမီးကြီးရာကူညီဆောင်ရွက်ပေးနေတဲ့ဒေါ်မော်လီဆန်းလည်းပါပါတယ်။ကျမစေတနာဘလို့ဖြစ်သွားတော့မသိဘူး။သူတို့လာတာလေလေသူ့ကိုခလေးကငငယ်လေးရှိသေးတယ်ဒီကောင်မလေးကငိုလိုက်တာဒီကောင်မလေးကအရွယ်များဘာကြောင့်လဲဆိုတော့ယင်ဒုမနာပို့ဖြစ်သွားတာသူ့မောင်လေးအတွက်ကိုရှင်ပြူကျင်လို့သွားတာပေါ့နော်တည်င်းကျွတ်အမိလေးကိုရှင်ပြူကျင်လို့အမှယင်ဒုမနာဖြစ်သွားတာကျမအတက်နိုင်ဆုံးတော့စောင့်ရမယ်အတက်နိုင်ဆုံးတော့အမကူညီမယ်သူတို့မပါပါပါကျမလေးဌာနဆိုင်ရာရင်လည်းအကုန်လုံးဆက်သွယ်ပြီးကူညီနေတက်ဆိုင်ရာဌာနတွေရဲ့အကူအညီမှုအားနည်းတဲ့အကြောင်းလည်းသူကစိုးပြန်ပါလေတော်တော်လဲခံစားရတယ်ဌာနဆိုင်ရာတွေကိုသွားတဲ့လောက်ကလေတော်တော်ခံစားရတယ်ဘာဖြစ်လို့ဆိုတော်တော်လဲအောက်ကျရတယ်သူ့တမီးဒီပြန်ရောက်ဖို့ကလေခြောက်ပါတော့မတက်ပဲ
အကိုခေါ်ရတာနဲ့ဟိုဆရာခေါ်ရတာနဲ့အဘခေါ်ရတာနဲ့အဲ့လောက်ထိအောင်ကို့မျိုးသားကိုအဲ့လိုမျိုးခေါ်လို့ရှိရင်လေအမလေးဖူးဖူးတောင်မှောက်ထားအောင်မဒီခေါ်ရတာခြားလို့တကယ်ပါလို့မြန်မာနိုင်ငံကလူကုန်ကူးခံရသူတွေဟာတရုတ်နိုင်ငံဘက်အများဆုံးရောင်းချခံနေရတာဖြစ်ပြီးသရိုးသမီးရှာရခက်နေတဲ့တရုတ်အမျိုးသားတွေအတွက်ဇနီးမယားအဖြစ်လူကုန်ကူးခံနေရတာပါမဖို့ပြောတော့စီဝါကြီးအလောက်ကံမရှိတာတကြောင်စီဝါကြီးမကောင်းတာတကြောင်အဲ့တော့ဝင်ငွေကောင်းကောင်းရနိုင်တယ်လို့လာပြီးတော့ဆွဲတဲ့အခါကျရင်ဒီလိုပဲတော်တော်များများပါသွားကြတာရှိတယ်ဆင်းရဲမွဲတေမှုအလောက်ကံရှာပါမှုနဲ့ဗဟုသုတနယ်ပါမှုတွေကြောင့်မြန်မာနိုင်ငံကအမျိုးသမီးတွေဟာတရုတ်နိုင်ငံရဲ့ဇနီးမယားဈေးကွက်အတွက်မျက်စိကျစရာဖြစ်နေပါတယ်။တရုတ်မြန်မာနှစ်နိုင်ငံအကြားမှာတရားဝင်အလို့သမားပို့ဖို့သဘောတူထားတာမရှိတဲ့အတွက်လူကုန်ကူးခံရသူတွေဥပဒေအရအကာအကွယ်ရဖို့အခွင့်အလမ်းလဲပါစေပါတယ်။တမီးကတော့ပြောချင်တာကတော့ဒီတရုတ်ပြည်ဘုံတော့ဟိုဘယ်မင်းကလေးပဲဖြစ်ဖြစ်မယောက်ျားလေးပဲဖြစ်ဖြစ်အယုံကြည်မရှိပြီးတော့မသွားပါနဲ့လို့တမီးပြောချင်ပါတယ်။တကယ်လို့ကိုယ့်ကိုလာခေါ်တဲ့ပွဲစားတွေပါရှိလို့ရှိရင်သူတို့ရဲ့လက်မှတ်ထိုးစာချက်ကတခါတည်းတောင်းပြီးရောပေါ့နော်။အမခံချက်တီးပေါ့နော်တောင်းပြီးတော့မှသွားပါလို့သမီးပြောချင်ပါတယ်လူကုန်ကူးမှုပြဿနာကိုအစိုးရချင်းပူးပေါင်းပြီးဖြေရှင်းနေကြတယ်ဆိုပေမဲ့လည်းတိတိတတ်တာရော့ကြမတော်ပါဘူးမကြခင်ကမြန်မာနိုင်ငံကိုချစ်ကြည်ခရီးစဉ်နဲ့လာတဲ့တရုတ်သမ္မတရှီကျင်းဖင်ရဲ့ခရီးစဉ်အတွဲမှာလည်းဒီကိစ္စကိုထိထိရောက်ရောက်ဖြေရှင်းရေးပြောဆိုချက်တွေသဘောတူညီချက်တွေမတွေ့ခဲ့ပါဘူးခင်ဗျာကျွန်တော်အောင်သိန်ခါပါ